J'ai tendu à converser. Je l'habite, tu y es né bien déjà. Comme il y a des chiens, il y a des chiens. Je suis un peu plus grand, je suis un peu plus grand. ชมเนี่ยดิธรรมบูชาจะเป็นจอมอยู่ไปโดยเฉยเนี่ยชนิดเนี่ยธรรมดาน่ะพี่คนเนี่ยที่ธรรมดาน่ะพี่คนเนี่ยเนี่ยดูแล้วเว้ยมาเป็นที่ธรรมดาน่ะกุฏิเสียงเกลือดูผู้ป่วยเนี่ยเนี่ยนับเป็นต้องมีบางอย่างกูพูดท้ายอยู่ ปรีดาสุดมองโจซีอะไรไม่เซนเซนเลยมีดาสุดเยอะเนี่ยส่งธรรมดาหน้าพี่เซนเจมบ่าวโจจะได้ธรรมดาเป็นป่วยมาในเซนในแง่ตัวเซนเนี่ยช่วยเอาไปหรอธรรมดาหน้าพี่คนยาเรื่อยๆทุกเวลาวันยาวไปเลยเซนรู้สังอาเยลาชีวะมันเดลีมา สิ่งที่ผมอยากไว้สุดที่เราตั้งใจอยากไว้เช่นนับเวนนับเวเดี๋ยววันนี้ก็เรื่องเดียวจะอัตตาเวนตัวเดียวเราต้องวัดอีกเรื่องหนึ่งมาคุยมาว่าเช่นคนนี้เรื่องนี้เราชีวิตสุดอัตตาเวนเรื่องที่อาลงอัตวะเป่าตัดที่อยู่เจริญวันนี้ยุทธาสุดอัตตาเก่าเนี่ยสุดจุดเด่นที่เราโดดเด่นเนาะ แต่จริงๆนี่สิ่งที่บ้าบุษจะเรียนมาตัวเป็นป่วยอาเกย์วิโรจน์ลาจารีเตียนเช็คเองสิ่งของวันจารีตุโรเซนดูด้วยคนอาจจะอยู่จะบูรุษสูบีโรเตียนจะบูยุทธวาระเดี๋ยวจะจีอารมณ์มาเจียเอาอาจจะเห็นหน้าบ้าลีท่าเดียร์มาอย่างอาจจะเห็นหน้าบ้า อลีทาเดียยังเบี้ยวทุเรียนดีดนามโอเกมนาจัดดีเกมไม่ดีไม่มีไรดีนั่นโดนนั่นดังไงเองกูว่าสีนุ่มยบีรอชิคุปุโซกโรจายาเอาสุไลโบดาเพียกงกูบาญดวนชิคุบาอีเพีย เดียนโดมยาคงชอบบ้าหยุดวันเชื่อคู่บ้าอีพยาดังการโดมยาคงกู้บ้า ยดวันเชคูวาอีพยามีบันนบะจีซูมยายดวันเชคูวาอีพยา Siyadama Jizu Mya Nyodwa Shikuwa Ipya Mimirula Myanare Iriyambu Kwanza Thalu Tese Nyeda Swapshin Tiyarama Najalu Bhavana Meya Kutu Tumya Go Yanyu Puzo Nanya Vavi Yenaba Leta Pyambyava Uri Gava Lokamma Shijari
ဒီတော့ဝါမှန်တယ်မြတ်တရဝဒုတိယရေလို့ရှိပြီလို့ဆိုရင်အမြဲတမ်းအမြဲတမ်းခေါင်းထဲမှာဓလိတစားနဲ့လေးထားမဲ့အရေးနှစ်ပါးရှိတယ်အဲ့ဒီအရေးနှစ်ပါးကဘာနဲ့ပါတုံးလို့ဆိုရင်နေရင်းနဲ့သေရင်းပြန်ပြော မိခင်ဝန်ကိုလာလွယ်ဆိုတာငွေပေါ်လူသားတူတယောက်ဖြစ်ပြီလို့ဆိုရင်မသိခင်ဘာရည်ကြီးတယ်လို့ပြီးရင်စားဖို့ဝတ်ဖို့နေဖို့ထိုင်ဖို့အရေးမကြီးဘူးလားစားစရာဝတ်စရာနေစရာထိုင်စရာပြည့်စုံမှအိမ်တော်ရေးဆိုတာလည်းတာရတယ် စားစရာမရှိဝတ်စရာမရှိဘူးနေစရာထိုင်စရာမရှိဘူးလို့ဆိုရင်ဒါတွေအယိုးကွဲအောင်ဘယ်လောက်ချစ်ပါလဲပြောပြောအဲ့ဒီအိမ်တော်ကြီးကမသားရအောင်ဟုတ်တယ်မလားဒါကြောင့်ဒီတွေစားစရာဝတ်စရာနေစရာထိုင်စရာအဲ့ဒီအရေးအလုံးကိုတခွန်းနဲ့ပြောမယ်ဆိုလို့ရှိရင်ခြုံပြီးတော့တခွန်းနဲ့ပြောမယ်ဆိုရင်နေရေးပါတယ်တော့နေရေး အဲ့ဒီနေရေးရေးကြည့်တာကိုလုံးလာမရှိဝိရိယမရှိစီစဉ်ဥစ္စာကြရနာရှာလဲမရှာဘူးဆုလဲမဆုဘူးလို့ဆိုရင်မရှာမဆုတဲ့ပုဂ္ဂိုလ်ကနေရေးအတွက်ခက်သွားတယ်နေရေးဆင်းရဲသွားတယ်ဘာဆုမထားလို့တော့ဥစ္စာဆုမထားလို့ပြန်ပြောပါဦးဆုလိုက်ဥစ္စာစီးပွားဆုမထား ခညာနေရီမှာဆိုလိုက်ဒီတဲ့စီစဉ်ဥစ္စာရဏစုဆောင်လို့မထားဘူးဆိုရင်ထိုပုဂ္ဂိုလ်အတွက်နေရီခက်သည်လို့မှတ်လိုက်ဘာခက်တော့ဘာမဆုလို့ဥစ္စာမဆုလို့ပြောပါမဆုလို့ ဒီတဲ့စီးဆုံးဥစ္စာယရဏမရှာမဆုတဲ့ပုဂ္ဂိုလ်ကတတ္တရာရှိလည်းပဲတတ္တရာဆင်းရဲသွားတယ်အတ္တရာလည်းဆယ်ရှိလည်းပဲအတ္တရာလည်းဆယ်ဆင်းရဲသွားတယ်ဥစ္စာစုမထားတဲ့အတွက်ကြောင့်ဟုတ်ပြီဘိဒ္ဓရဲ့အရေးကတရေးလားနှစ်ရေးလားတရေးပါဗျာတရားနေတဲ့ရေရှင်တို့တရားနာနေကြတဲ့ဘိဒ္ဓဘောင်သူတို့ကောင်းတွေဘဝမှာအားလုံးနေပြီးရင်ဘာဖြစ်မှာဒီကြမှာနေပြီးရင် အဲ့တော့ဒီတဲ့သီရင်အတွက်တဲ့စဉ်းစားအောင်သောသောဥစ္စာမရှိလို့နေရင်ဆင်းရဲဒီတဲ့စကားလေးလုံးရှိတယ်ဥမတောင်းမှာသီရန်ဆောင်တာမရှိလို့မလို့မလို့လို့မရှိဒီတဲ့ရစီဥစ္စာယရဏမရှိတဲ့ပုဂ္ဂိုလ်မရှိလို့မလို့ဘူးလို့ဆိုရင်အလှမရှိတဲ့ပုဂ္ဂိုလ်ကနေရင်မဟုတ်ဘဲနဲ့သီရေးပါခက်တာသီရေးပါဆင်းရဲသွားတယ် ဒီတဲ့ကုသိုလ်မပြုလို့ဘာဆင်းရဲတော့ဆိုလိုက်ကုသိုလ်တရားပြုမထားခညာတည်ရေးမှာဒီတဲ့ကုသိုလ်ကောင်းမှုစုမထားဘူးဆိုရင်ထိုပုဂ္ဂိုလ်အတွက်တည်ရေးခက်ပြီဘာခက်သွား ဥစ္စာမဆုလို့နေခက်တယ်ကုသိုလ်မပြုလို့ဒါဆိုရင်မရိတ္တရဲ့ဥစ္စာလည်းမဆုကုသိုလ်လည်းမပြုဘူးဆိုရင်အနေကြီးကိုတည်ကြီးကိုခက်သွားတယ်နေကိုတည်ကိုဘာဖြစ်သွားတော့ခက်သွားတယ်အဲ့ဒီလိုဒီတဲ့ဥစ္စာမဆုကုသိုလ်မပြုအနေကြီးတည်ခက်တဲ့ပုဂ္ဂိုလ်မျိုးကိုဘဝရှုံးတဲ့ပုဂ္ဂိုလ်တဲ့ဘဝတုံးတဲ့ပုဂ္ဂိုလ်လို့ဒီလိုခေါ်တယ် ဆိုလိုက်အနေလက်ခဲအသေးခဲရှုံးချက်လွန်နေနာဒီတယနေလက်ခဲအသေးလက်ခဲသွားတဲ့ပုဂ္ဂိုလ်ဒီဘဝရှုံးသွားတဲ့ပုဂ္ဂိုလ်ဘဝတုံးသွားတဲ့ပုဂ္ဂိုလ်လို့ဒီလိုမှတ်ရ ဒါဆိုရင်ပရိသတ်ကြီးလူဘဝတဏ္ဍာရီအသိတူတာပဲ
ထူရောလာစွာသောလူဝတ္တတံဒီမှာကိုယ်ကိုရှုံးတဲ့ပုဂ္ဂိုလ်မဖြစ်ဖို့တုံးတဲ့ပုဂ္ဂိုလ်မဖြစ်ဖို့အတွက်ဒေသယအနေချမ်းသာဒေချမ်းသာဖို့အတွက်ပထမဆုံးလုံးလာလဲရှိဝရိယလဲရှိစီစဉ်ဥစ္စာရဏရှာလဲရှာမယ်စားလဲစားမယ်ဆုလဲဆုပြောကြည့်ရှာလဲရှာမယ်စားလဲစားမယ်ဆုလဲဆုပြောကြည့်ပါဦး ဒီတဲ့စနေတရားရှာလို့စနေတရားစားလို့စနေတရားစုဆောင်ထားတဲ့ပုဂ္ဂိုလ်ဟာဥစ္စာတွေစုထားတဲ့အတွက်ကြောင့်အတ္တတရားရှိတယ်ပဲအတ္တတရားချမ်းသာသွားတယ်အတ္တတရားနဲ့ဆက်ရှိတယ်ပဲအတ္တတရားနဲ့ဆက်ဘာဖြစ်သွားတော့ချမ်းသာသွားတယ်ဘာဖြစ်လို့ချမ်းသာတာလို့ဥစ္စာစုထားလို့ပြောပါစုထားလို့ဆိုတော့နေရေးပဲတွင်ချမ်းသာခြင်းတွင်တွင်ဥစ္စာရှာ ဒီသိနေချမ်းသာတဲ့ပုဂ္ဂိုလ်နေချမ်းသာခြင်းတဲ့ပုဂ္ဂိုလ်ဒီစည်းစိမ်ဥစ္စာရဏရှာလဲရှာစားလဲစားပြီးတော့ဆုလဲစုပဲနှမျိုးတော့သုံးမျိုးဟုတ်ပြီပရိသတ်ရေဥစ္စာရဏတွေစုဆောင်လို့နေချမ်းသာပြီပြိသမိမိစားဖို့မိမိသဇနီမယသမီးသားတွေစားဖို့မိမိဘဝပြည့်စုံဖို့အတွက် အဲ့ဒီလိုဥစ္စာတွေစုဆောင်လို့နေချမ်းသာဖို့တရည်တည်းတွေးထားလို့ရှိရင်ပရိသတ်ကြီးလူမဟုတ်သေးဘူးနော်လူကောင်းသူကောင်းမဟုတ်သေးဘူးပရိသတ်ကြီးကဘာမှရှိကြတဲ့ဘုရားရောရတဲ့ဝါမန္တမရတွေမတိမဲ့ပုဂ္ဂိုလ်ရှိတာအားလုံးဘာဖြစ်မှာတိမှာအဲ့တော့ပရိသတ်တည်ရည်အတွက်စဉ်းစားတတ်တဲ့ပုဂ္ဂိုလ်ကြီးဆိုတော့ပရိသတ်ကြီးနေရည်တွေရှာလဲရှာစားလဲစားဆူလဲဆူဆိုတဲ့သုံးမျိုးထဲမှာ
Ke bien bio yang shalesha Salesha Sulesu Kudule Piu Benemioro Eri lu ziri tayi Senirija shame, senirija sadu, senirija sudu Leda yi dike jije de miemye de sinye kudule piu nire bukwa Nigo adigo chanata Kudu piu le dwe chan diye dwe pabiedwa chanata Sula diye ba dwen Chanda jen Dwen dwen kudu sha Pidai osa le su kudu le piu le bogo di Anigo adigo pidai machana wula Anile miyade biro adile miyade Eilu ni miyade miyade bogo Bawa mi miyade bogo Lushi ju nade bogo Dadana ne dui ju nade bogo Lo tiro faya Sula anile miyade Adile miyade Miyade lonchanda Sula Dede bawa mani remnya, dede remnya lu bawa mimnya de bogo bawa gu yabi lu tu lu bawa jalan. Tazuru jem dede ku jem jual de sekali rema, jib ne jib, ne jib ne, ti jib. Ozansu kudo piu, ozansu. Di sekali rema dede tu ni lelu ni awak ni mizia megunli nak ku bolai. Pidai Brahma duga, semuanya diri otakkan wedu. Sizen usaha jernari, syarif ya. Sawalaji bidan zuga le mianu. Syarifnya sizen niaga. Bukan benar diri otu, wangwa yang halal yang lawas sih. Tni lama tni saya. Tni lama tni saya le dua jam. Abu solo, mama mesilu, mesilu melunai mubia. Masihlo, masihlo melunai ni dua jam. Lu masih dia dua ruah. Di ye dua, sih me iya ruah lu dua ni dia pokok.
ပရမန္တုနော်မရှိလို့မလို့အလိုမရှိတဲ့သူ့အတွက်တည်ရဲ့ပဲပါတယ်တော့စိတ်မအေးရတော့နောက်တော့ကဒုတိယဒွိနေတဲ့သူကရှင်ဘုရားတပည့်တို့ဒိဋ္ဌိကံပွဲသူစီစဉ်ဥစ္စာကျန်တာရှားတယ်ဗျဥစ္စာကံမပြီးတဲ့အတွက်ကြောင့်ရှားပြီမဲ့လေတတိယတိကျွေးကြီးမဖြစ်ပဲဘူးရှင်နာကနည်းနည်းလေးပေါ့ ဥစ္စာတွေနည်းနည်းပူရှင်တဲ့အတွက်ကြောင့်တူတော့လေနည်းနည်းပဲလှူနိုင်တယ်နည်းနည်းလေးလှူနိုင်တဲ့အတွက်ကြောင့်လှူနည်းနည်းနဲ့တပည့်တို့သိရေးအတွက်စိတ်ပူးနေရတယ်ဒုတိယလူကအများကြီးမဟုတ်နည်းနည်းလေးလှူနိုင်လို့သိရေးအတွက်ပါတယ်တော့စိတ်ပူနေရပထမလူကအလှူမရှိတဲ့အတွက်သိရေးအတွက်စိတ်မအေးရဒုတိယလူကနည်းနည်းလေးလှူလို့စိတ်ပူနေရ အဲ့ဒီဒွေသမားရဲ့မေဘုံနှစ်ခုကိုဘုရားကဘာပြောတော့ဆိုတော့ပထမမရှိလို့မလူဆိုတဲ့ပုဂ္ဂိုလ်ချက်သားတို့ဒီသာသနာမှာလူဖြစ်တယ်အလှလို့ဆိုတာဥစ္စာကငွေကုန်မှအလှမဟုတ်ဘူးတဲ့ဘယ်တဲ့ကြီးမှတ်မိလားပါတယ်တော့ဥစ္စာကငွေကုန်မှပါတယ်တော့အလှမဟုတ် ဥစ္စာမကုံငွေမကုံလည်းပဲဥစ္စာမရှိငွေမရှိပဲငွေမရှိတယ်ပဲကိုယ့်ရဲ့ဟောဒီလက်ကလေးနဲ့အလှလို့လို့ရတယ်။ဘာနဲ့တော့လက်ကလေးနဲ့လက်ကလေးနဲ့အလှလို့လို့ရတယ်။ဒေသကြီးကိုမှဥစ္စာမရှိဘူးမရှိလို့မလူဘူးဆိုတဲ့ပုဂ္ဂိုလ်ဖြစ်ဟောဒီလက်ကလေးနဲ့တပြည့်စည်းလေးကဘုရားရှင်ပြန်သွားတပြည့်စည်းလေးလိုက်ရင်ကုသိုလ်မရဘူးလား။ဒံမီတော်ယူစဉ်လေးမှာရည်ဖြည့်လိုက်ရင်ကုသိုလ်မရ
ဥစ္စာမကုံဝိမကုံပဲနဲ့အဲ့ဒီလိုအလှကိုကိုယ့်ရဲ့လက်ကလေးနဲ့တူလို့ရငွေမကုံနဲ့လူပဲဥစ္စာမကုံနဲ့လူပဲဆိုပြီးတော့ထင်မသေးနဲ့အဲ့ဒီအလှကလည်းပဲစိတ်ထားတက်ရင်မြတ်တယ်ချက်သားတို့စိတ်ထားတက်ရင်မြတ်တယ်ပြန်ပြောပါဦးနောက်တော့ဒီတော့ဒုတိယလူရဲ့အတွေးကိုတော့ဒုတိယလူကနည်းနည်းလူလို့သိရတယ်ပါတယ်တော့စိတ်ပူကအဲ့ဒါကိုဘုရားဗာပြောလို့ဆိုခြေသားတို့လောကမှာအလူလို့ဆိုတာနည်းရမြားတာကဗဒါနမဟုတ်ဘူးတဲ့လူတဲ့ပုဂ္ဂိုလ်ရဲ့စိတ်ကကြီးကျယ်မြင့်မြတ်တဲ့စိတ်နဲ့လူဖို့ကအဓိကဗာစိတ်တော့ကြည်ကျယ်မြင့်မြတ်တဲ့စိတ်ပြန်ပြောဒီတဲ့ကြည်ကျယ်မြင့်မြတ်တဲ့စိတ်နဲ့လှူရင်အဲ့ဒီလူကလူကြီးပဲတဲ့မှန်ပြီလားအဲ့ဒီစကားလေးနေနဲ့တရေတီလိုက်တဲ့ဒီတရားကိုလေးတဲ့ဘုရားဗေမာဟောတော်ဘုသူကြောင်းပြုဟောတော်ဆိုအမျိုးသမီးလေးတခုအဲ့ဒီအမျိုးသမီးလေးကလေးတဲ့ဥစ္စာရဏကြတော့အလွန်စည်းရဲ့သို့တော်လည်းစေတနာမဆင်းရဲဘူးဥစ္စာသာမွေးတယ်စေတနာမမွေးဘူးဘဝနှစ်ခုအလှနှစ်ခုဘဝနှစ်ခုအလှနှစ်ခုသာသနာတော်မှာလူပြီးတော့မှဘဝအထွတ်ထိပ်ရောက်တော်တဲ့ဇလံလေးတစ်ခုငါဘုရားသာသနာရှိဦးတယ်ဆိုပြီးတော့အဲ့ဒီမြေသမီးရဇာနီတို့ရဲ့ဒီဇလံကိုသိတဲ့ဘုရားဗေမာဟောတယ်လေလို့မေးရင်မှတ်လိုက်စေတဝန်ချောင်းဘယ်ချောင်းတကြံတနာတင်ဒီရန်ဆရာကြီးကဧကံသမြံဘဂဝါသဝတ္တိယဝိရတိဇေတဝနေအနာထဂိဏိကတအာရမေဤကရဝသောသမြံကနဤကံသမြံကရဝနေဘဂဝါဘုံ၆ပါးသခင်ဘုရားရှင်ကိုရောမြတ်သည်သဝတ္တိယသဝတ္တိမျိုးရဲ့ဤဇေတဝနေဇေရုံရောင်းမောင်းတတိကျောင်း၌ဝိရတိလျောင်းတရသောလေးပါးအဋ္ဌိယမြတ်သာရှင်ပြောသတင်းသုံးတော်မူခဲ့ပါပေသည်ဒီတော့ဒီတိုင်းဒီတန်းကိုဟောတော်မူတဲ့မြတ်စွာဘုရားရှင်ကိုတော်မြတ်ဇေရုံကျောင်းမှသတင်းသုံးနေတော့ဒီတိုင်းဘုရားနာလေးမှာသာဝကကြီး၃ပါးတွေ့ရတဏ္ဍာဘုရားဝေဝဆာတွေလုပ်နေတယ်ရှင်သာရိပုတ္တရာရေရှင်မောဂ္ဂလရေရှင်အာနန္ဒ
เออพญานาลีมาไม่ตุ้ยได้ทินชาได้ตาวกาอีตะบาไม่ตุ้ยหรอกตัวบะตรงสุดุรินยาอีตะเรยยะได้ศีมากะตะบะเผอจีดุรินยาอีตะเรยยะได้ตรงทีนี้ศีมากะตะบะสุดะกุรเมจีอ่ะดิพญานามาไม่หนีเว้เนี่ยประมาณหนีตรงสุดุรินยาอีตะเรยยะได้ตรงทีนี้ศีมากะตะบะสุดะกุรเมจีอ่ะดิพญานามาไม่หนีเว้เนี่ยประมาณหนีตรงสุดุรินยาอีตะเรยยะได้ตรงทีนี้ศีมากะตะบะสุดะกุรเมจีอ่ะดิพญานามาไม่หนีเว้เนี่ยประมาณหนีตรงสุดุรินยาอีตะเรยยะได้ตรงทีน
ဘာမနေတဲ့အရှင်ရှင်မှာကတော့ပါကြည့်ရဘုရားဝေယဝိဇ္ဇာပြင်းလို့လို့ဒီလိုမထင်နဲ့အဲ့ဒီတော့ဤတဲ့မှာတဘာတဲ့သွားပြီးတော့တည်င်းသုံးတာဒေတာအကြောင်းမဲ့မဟုတ်ဘူးជីညိုစရာဂုံပုတ်လေးတွေထွက်လာတယ်ဘဟုဇနသင်္ခဟောဒုက္ခလူများစွာနဲ့ဆက်ဆံရတာကိုဒေတာဤသူဘလို့ထင်တော့လို့ဆိုရင်ဒုက္ခလို့ထင်တယ်ဘလို့ထင် ဒေသကြီးတကယ်ကိုမမှန်ဘူးလားတခါတည်းရန်လူအဖွဲ့စည်းကြီးလူအတိုင်းဝိုင်းကြီးလူကြီးတွေမှနေရတာဟာဟိုလူကတမျိုးဒီလူကတဖုံညင်ညာခုံညရံဖြည့်ကြဖြည့်ရှင်းညဒေသကြီးစဉ်းကျင်စရာမကောင်းဘူးလားဒေသဦးစင်းကိုကန်ထပ်တာတွေရန်ကရံမှာ40နဲ့နှစ်ဦးရှိအခု ကံမထက်တော်ပဲနဲ့ဒေသရှောင်းနေတာ၃နှစ်လောက်ရှိပါပြီအခုအစဉ်သက်45နှစ်အဲ့ဒီဒကာဒကာမတွေနဲ့ယင်းဒီဆက်ဆံရတာကိုဒေသကြီးဖေရွယ်လောက်ထိตายရအောင်ဆိုတော့36နှစ်လောက်ထိตายရတယ်ဒေသဟောဆိုအခုဒေသကြီးစိတ်ထဲမှာတမျိုးဖြစ်တယ်6နှစ်လောက်ရှိပါပြီအဲ့တော့ဘာဖြစ်လို့လို့ဆိုတော့ အရင်တော့ငငယ်တုန်းကတော့ဒေသကြီးဒီဂရမတိပေါ်ရဆိုလို့ရှိရင်ကြိုးစရာကြီးလို့ဒေသကိုကိုထင်ကြီးမိတယ်အဲ့တော့ကြားလာတော့ရဟန်းကရမတိများလာတဲ့ခါကျတော့ကိုရန်တကရမကတမျိုးဒီဂရမကတမျိုးဒီဂရမကကိုဒဂရမနဲ့ပေါင်းရင်အရှင်မြတ်သူနဲ့သာပေါင်းရင်မလာတော့ဘူးလို့ပုံကသူတို့ဘယ်သူကလာခိုင်းတာကြာနောက်ဆုံးဒီသိဘာလို့တော့ဆိုရမလဲရှင်ဘုရား ဘယ်လိုနေရမယ်ဘယ်စားစားမစားနဲ့ဘယ်လိုနေရမယ်ဘယ်လိုသွားရမယ်အဲပြင်မတက်လို့ရှင်ဘယ်သင်္ကန်းဝေးရမယ်ဒီသိသူတော်ဘာအုတ်ချုပ်မခံကြလို့မှအိမ်တော်မပြုတ်ရတဲ့ဒီသာသနာပေါ်နေတဲ့ဘဝဟောငါဘယ်ဝတ်ကျွေးပါလဲပေါ့တွေးမိတာနော်အဲ့ဒီလိုဒီသိတရားတစ်ပေါင်းနဲ့ပြောရဆိုကြအုတ်ချုပ်ခံရတဲ့ဘဝကပူပြီးတော့စိတ်ညစ်ဖို့မကောင်းလား ဒီတော့ခုကြောင့်ဥစဉ်ဘာလို့လဲဆိုခက်ဝေးဝေးလေးနေခက်ဝေးဝေးလေးနေတာကိုပဲပြေးတဲ့ခုဝေးဝေးရနေပြီးတော့ဖုံးဆက်သေးတာတပတ်လောက်ကရှင်ဘုရားတဲ့ခုရှင်ဘုရားဟောနေတဲ့ဟိုအရေးနှစ်ပါးအလေးထားဆိုတဲ့တရားနာမည်ပြောင်းလို့မရဘူးလားတဲ့ဟောဘာဖြစ်လို့တော့လို့အင်းသူတို့ကရေးသုံးပါးလို့ပြောတာအရှင်ဘုရားအရေးနှစ်ပါးဆိုတော့တပါးဖြုတ်ထားတော့ညှိမနေဘူးလားတဲ့အဲ့ဒါခမရခိစ္စလားလို့လို့
dahwe biar naik ni berita ini. Eh, ini nama ni ini dia berita ini. Orang kata ini yang jangan tu mesuhi. Ini nong ini bersih lor ni, no? Tilo, ini ada kerana jangan pan biru biar jalan. Enam dah dah jauh berita ini. Bukan nak tinggal hotel kau ni. Lumayan zaman ni sesan yang ada berita ini belu tien, doka, jauh belu tien. Narungah berita ini, hari semangat sama aja. Narungah jinius yang kembali itu kuat. Nisa nawakul itu, luar itu itu menjadi jemur. Berita itu itu berjalan. Uma turia kita khadui le, nak kami tuju. Eno fonyi ne lu tak khadui lu sih berita ini menjadi dewi. Nak khadui ye seyaraga, belusi lah. Tunggu dewi do fonyi do daga. Jadi, dua fonyi dua raga. Tapi ini berita ini dua raga ni kan, doga jumlah lusi yang berita ini dua fonyi gua mah biasa lah. Gua mah gue yau deh. Bemang lu mau ini, ini mah mawa. Dua raga ni laja dua fonyi sih. Gua yang ni bogo le, cuci di jalu le, no, sama biasa le. Nara gua berita ini.
ဟိုမှာစောင်းစီရောင်းတဲ့ပုဂ္ဂိုလ်လည်းစီစည်းတွေကြားလို့အဆင်မပြေဘူးကိုတော့တော့ဘို့နှမ်းလောင်ထားတဲ့ပုဂ္ဂိုလ်လည်းပဲအဆင်မပြေဘူးကိုတော့ကျက်သမီးတပိတ်သားမှာ300ဆိုတော့ဘယ်နှလုံးမလဲကိုတော့ဒါတဲ့သူတို့ပြောရလေကြီးဩငါတကားကြီးအဆင်မပြေရှာပဲကိုဘာဖြစ်တော့သောကဘာဖြစ်တော့အေးတော်မွာဦးသောကဖြစ်တာနေလေကိုတကားကြီးလာကြီးချက်ဒီတိုင်းအဆင်မပြေဘူးကိုရကာတွေအတွက်အဆင်မပြေဘူးလို့ပြည်သက်ညီးနေတုံးရှိသေးတယ်။ကို့မှာစိတ်ဆင်းရဲနေတုံးရှိသေးတယ်။ကို့နောင်တော်ကြီးကုသသနာလာပြန်။အခန်းထဲဝင်လာကို့မြဖြိုရီမြတိုက်မလားအောင်ပြီ။ညီလေးဒီနေ့တရားဝဲအဆင်မပြေဘူးဗျ။နည်းနည်းအရှုံးပြလို့ပေါ့။ဒီလိုပြည်သက်။ဩဒါနဲ့တွေးမိတယ်။လူတွေရင်သောကမဟုတ်ငါနောင်တော်ကြီးလည်းသောကနဲ့ပဲပေါ့။ငါကုရုဏာနာရေးသင်ရလည်းသောကနဲ့ပဲပေါ့။ပြည်သက်အဲ့တော့ဒေသရင်းရင်းချာချာနေချရတဲ့ပုဂ္ဂိုလ်တွေဘဝမှာဒေသတူဦးနဲ့တူရင်းချာမိပြီဆိုရင်ဘာဖြစ်တော့သောကဘာဖြစ်တော့ဒါကြောင့်ရှင်မကသမဂုရုမြတ်ကြီးရဲ့တိုးထဲမှာသွားပြီးတော့တည်င်းသုံးတာအဲ့ဒါကဒေသလူတွေနဲ့လည်းသူမရင်းချာခြင်းဘူးတဲ့နော်နောက်တော့ဒေသအရိတဲ့ជីညိုစရံကောင်းတဲ့ဂုံပိုလေးတကူကတာတိခေါ်ဘာကောဣဒ္ဓနိဒ္ဓထိုနဝကြောင့်လုံးဝမတုံ့လို့တဲ့တာတိကုံနဲ့လေပြည့်စုံ။ဘာကုံတော့တာတိကုံ။ဒီတိုင်းဒီတဲ့နားရအောင်ပြောမယ်ဆိုရင်ဥမာဆွန်းစားတော့မယ်ကြံလို့ရှိရင်ပေါ့ဆွန်းဝိုင်းမှကြီးလိုက်တယ်။ချင်မောင်ရင်ပဲပြုတ်ငံပြားရင်တဝိုင်းလို့အပြည့်ဖြစ်နေလို့လည်းပဲမျက်နှာမဲ့မသွားဘူး။နောက်ကဆွန်းဝိုင်းမှပြည့်တဲ့ချက်သားရင်ဝက်သားရင်ဒီပြည့်တဲ့ဇဝေးကြီးနဲ့အပြည့်ဖြစ်နေလို့လည်းပဲမျက်နှာပြုံးသွားဘူး။အကောင်းလာလာအဆိုးလာလာမဲ့ခြင်းပြုံးခြင်းမရှိတာဒါရီကုတ်ជីညိုမကောင်းလားជីညိုစရာပေါ့ရှင်မကတော့ဘာကပဲပြုံးတာမဲ့တာပဲရှိမလဲ तू ကပြေးတတ်ရဟန္တာပုဂ္ဂိုလ်ကိုဗျဘာပုဂ္ဂိုလ်ဟောဒီပုရုษင်ကျေတဝန်းကြတော့မရဘူးเนาะမကောင်းမှုဆိုမျက်နှာမဲ့ရဒီတဲ့ဦးစင်လုံးခဲ့တဲ့တလားကျော်လောက်ကဒီအသက်နေရအောင်လို့အဲ့ဒီနေအောင်လေဆိုတော့ဦးဇင်းကတော့တလောက်စိတ်မကူဦးဇင်းအမေကတငိုဤတီဖြစ်တာငါသားတဲ့နေအောင်လေဆိုတော့ဘာဖြစ်လဲပေါ့တနေ့ဦးဇင်းမန်းလေးညင်းစေကံသက်ဆရာဝန်ကြီးသွားပြတော့အဲ့ဒါဆရာဝန်ကြီးကအသေးကြီးပြီးတော့အသေးစီဖုံးတာမတော်ကြီးမဘူးနဲ့သို့တော်လည်းပဲပြစ်စက်ခတ်နေလို့တော့မရဘူးပြစ်စက်စားလို့တော့မရဘူးအစားရှောင်ရမယ်စေးတလားစားရမယ်ခီးချမ်းနေမသွားရဘူးတရားလျှော့ဟောအဲ့တော့ဒီတဲ့ဘာလို့ကြိုသားဘာလို့ရှောင်ရမှာတော့လို့ဆိုတော့ဇောင်းကြီးရဲ့ဒီတဲ့ရှောက်လာစရည်နဲ့ရှောင်ဖို့အစားစားဟိုဒီတဲ့စားဖို့စားစားတွေအဲ့ဒါတွေရေးပြလိုက်တော့ဦးစင်းအမေရလေမနေ့မိုးလင်းလို့ဆွန့်ချက်တော့မယ်ဆိုရင်စာရွက်ကြီးကြီးပြီးတော့မြို့ကြောင်နဲ့ဝင်ဟင်းဂျုံမုံမပါငံပြားရေးမပါဒီတော့ပြည်တဲ့အမေစားမဲ့အမေပြင်ထားတဲ့ဆောင်ဝါကြီးတွေတခါလာလဲခေါ်တခါသီးချက်တခါလာလဲပေသီတောင်ချက်တခါလာလဲချက်မောင်ရွက်ချက်ဝဒါကြတဲ့ကြေတော့ဝဒါမစားတာကိုဘကလက်ချိုးကြည့်တော့35ရက်ရှိသွားပြီနော်နေတိုင်းမျက်နှာမေ့ရတယ်ဒေသကြီးအကောင်းမှမစားခဲ့ရတာဘူးဗျအဲ့တော့အကောင်းမစားရင်ဦးစင်းကမျက်နှာမေ့တာဒါကြောင့်တခါလေးလေးကိုကိုတွေးမိပါတယ်ငါအရင်တော့ကဟိုတိုင်းပြည်အုပ်ချုပ်တဲ့အကြီးကဲများဖြစ်ခဲ့ဘူးလားပေါ့ဒေသကြီးဟိုအငတ်ပြက်များတိုင်းပြည်ကိုထားခဲ့သလားပေါ့ဘယင်ဖြစ်ပြီးတော့တွေးမိတာဟိုကဘာလှဲ့တွေ့လိုက်တဲ့ခါကျတော့ဟိုအီသီယိုးပီးယားတို့ဘာလို့ငတ်တယ်မို့လားအဲ့ဒီဘယင်တွေပြောတာပါဒေသဘယင်မကောင်းလို့တန်းပြီးငတ်တာပေါ့အီသီယိုးပီးယားပြောတာနော်အဲ့ဒီလိုများဘယင်ဖြစ်ခဲ့ဘူးလားပေါ့တွေးမိတာခုငတ်နေတာဒေသခုနေ့လယ်ဟိုမှာရင်းနှီးချောင်းမှာဆွန်းစားတော့လေဝက်သားရှိချတာပြီးမစားရဲဘူးနော်အဲ့လိုဝက်ကြွေးဝက်ကြွေးအဲ့တော့ဒေသကြီးခုရှင်မကသဝကြီးကအဲ့ဒီလိုအကောင်းဆိုးတွေကိုတပြေးညီညီသီးခံနိုင်တဲ့ဘာတော့ဓာရီကုံနဲ့လေပြည့်စုံဘာကုံတော့ဓာရီကုံနောက်တော့အဲ့ဒီတဲ့ជីညိုစရာကောင်းတဲ့ဂုံပိုလေးတကူကဒုက္ကဒါနံသင်္ကန်ကရိတတိတဲ့လူတွေကို तू ကဒေသရည်ချင်းမြောက်ပြီဆိုလို့ရှိရင်စိန်နဲ့ရွှေနဲ့ငွေနဲ့တထေးဆိုရင် तू ကူးမဆက်အလွန်စင်းရင်နွမ်းပါတဲ့ဒေသရည်ပုဂ္ဂိုလ်မှ तू ဘာလို့တော့ရွေးပြီးတော့ချင်းမြောက်တယ်ဒေသရည်အဲ့ဒါဘုံជីညိုစရာជីညိုစရာမကောင်းဘူးလားဒါတဲ့ဒီနေ့ခေကြီးရဲ့ရွှေရှိမှပါတယ်တော့မျိုးတော်ကျော်တယ်ပြောပါဦးငွေရှိမှလူရဝင်
Mio dora mau bahu luya wena ba. Leda ngueji ma balo luya wena. Jadu si ma balo. Apa kau jenah? No? Jadu ni macam ni. Leda apa apa ni? Apa ni apa? Kau ni le apa mana mendoven ni le apa? Kau meji biar aja ana. Apa apa ni? Dulu. Leda hari jadu biar doa biso ini le dekare. Hari apa ni? Hari besaga macam doven ni. Poli dengan bi si le dulu macam ni. Leda hari lu. Kau mula. Dulu leda ini. Airo berita ku, si mangkutama guru mengajar, china cewa ni bogo, yadu gundu ni bogo soin, tu kau macam. Berita yang sana airo china cewa ni bogo dah barba, kau sini yadu gundu soin, ni ni teh biogi, tiyali macam si si bo, nanti ada yang halusin, nanti na ini ni bi dua lagi. Airo berita kau sini, mana kau mewah, yau ini mewah cuma tuan, mewah ini mewah tuan dia koro, sini, kau ngaji ni macam sana buang yang kau mah. Jus ada yang mulai dengan jenis apa? Ini mah chow thai. Karena berita itu mewah orang, tuan leh umah bersuara tuan leh lor. Berita itu yang thayang jangan ada guru orang turut thayang dengan wajib buat apa? Chow ni leh orang tuan lor, kui malih orang tuan lah. Itu yang cimia si kai dah berita ini bawa lah kui leh tuan lor. Karena dengan jenis berita dengan jenis ini kai dah dek kui sura chow mah mewah buaya lor lete deh lor. Tidak elu biar tu kadang ni apa biasa ni jenis main kuil biar main ni kuil biar main ni main biar dia mana, apa ya, apa jelo? Main ngah kai le kai kai dia biar le dia dia, apa jelo? Ngah apa jenis orang tu? Ha main main liye la biro kuil main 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 kain cium muli macam mana la kuil kai mah bawa kuil. Elo ngah jangan kuil ni le seven soul ni, siu mah bangui mah di ini wazaga le nonon bawa, nabi lo tu dia biar zile le dia mah bawa so, eh kuil kai dah dia. Meli jauh ni, wala lingkungan ni, zin ni, cuit ni, mui ni, tujuh hari ni, dah buih lagi esok kui ni, nampak ni, mili ni, biro lay dar eh, leda ini mui ni, kui ramdi eh, no, ayo. Tapi yang siapa kata orang guru ni aja, ayo leda china jawa ni, bogo soyan, tu kau mesti faham ni, apa bogo mak kau usai tu, siapa nama barai bogo mak, kalau tu kau usai. Tenirah siapa kata maka niroda sama apa kata, mana soji? Tapi bayi biru, langgu bau kaya, sungan jua, macam apa ni? Tu apa dia? Di bawah sekunde cira, di ni sih zoom buku ngah cimiang meko. Tadi di bawah sekunde dia itu apa cira itu? Dua minyak nongso, jasa jiu mewye, pimba ke lelongso. Lelong soli ma ugali dongu bama bukan. Abdida ini fukunauli donggu bawa, ugeni donggu ramse deh. Fukunauli donggu bawa, abdida ini bahatieno, ugeni tien. Jauh bahatieno, ugeni tien biro ma, awak miritu, abdida ini abos zawari che biro, jaumane flora. Abdida ini dia nene sega, dia kau ini ayam itu mui jaum ni lah. Di ni dengan ini bawa yang awak ni lanjang jari. Aku juga ni sahbiro. Nautala diri ini yang gua mati awal ini payah dengan jenis itu. Sehingga air yau ni lah, no? Tiada mama doa. Enam hari ini, ugeni masa hari itu biro. Yau mana ini? Mui biro, slow ni dia, mute mi. Tapi yang agak mitu biro, sehari slow lu sih, batol lah. Tiap batol lah, no? Tapi yang hari ini tu nama aku call, Laza lu call. Kaji, Laza, tiap. Lazan sura nama itu memang lu biologi, dia itu mipa, dia mipa mian balam dia, tu lo mipa, tu lelo. Eri mipa sura, am yudh miling ku si magda bah mian lahir, oh sih lahir yudh miling, usaha dah sih dah, darah masih sih, usaha dah mui dah, darah masih mui. Ngaji mian me subiroma. Era berita ini, tapi kali bayi biru, hari lelong yang cuala, oh, berita ini lelong zonga bobo loni deh, mudah milih, siapa kata bangulah, mienlah mienlah ikut tua, ku tangzuan deh biru, lelu di sini, lan olai, lan xiaolai, di dada bani bani, siapa jibya, di dada kanagali, jadu muba umpya, mana awak nama suri uno, berita ini. Baru siapa ya kenali siapa? Eh, siapa kata orang macam ni? Kenali yang ni lor, leron leron zonga.
ဒီပရိသတ်ဥက္ကိနေကပေါက်ပေါက်တူလက်နှစ်ဖက်နဲ့ဆုပ်ပြီးတော့ရှင်မကသမရှိရသူအပြေးလွှားလာအဲ့ဒီရှင်မကသမကိုရောမြတ်ကြီးရဲ့တပိတ်သေးကိုသူပရိသတ်အာယပါယဘာလို့တော့လောင်းထက်ဘာလို့တော့လောင်းထက်အာယပါယလောင်းထက်လိုက်ပြီးပြီးတော့မှပရိသတ်ထီချင်းကြီးငါးပါးနဲ့ရှိကိုရှ िख ုလို့ပြီးပြီလဲလို့ဆိုရောသူကသူ့အလှူအတွက်ပရိသတ်ကြီးဆုတောင်းတာဘာလို့တော့ဆုတောင်း ဣမေနဗုညကံမေနသရုသေသဓမ္မံဇာနေသယိမေနဗုညကံမေနတပည့်တော်မှာမိဘကဟောဒီပေါပေါတေလူရတဲ့အတွက်ကြောင့်တပည့်တော်မရဲ့ဘဝကိုလည်းပေါပေါမြောင်မြောင်ဖြစ်စေခြင်းလုံးလို့ဆုတောင်းမလို့ကြီးမိပေါကဘာလှူတော့ပေါပေါပြီးတော့သူ့ဘဝကိုလည်းပေါပေါမြောင်မြောင်ပြောကြည့်ပါဦးဒီတဲ့ဒီပေါပေါမြောင်မြောင်ဆိုတဲ့စကားကတမ်းမဟုတ် ဒီတော့လောကီဘက်ကပြောလို့ရှိရင်ကိုသားသမီးဆယ်တန်းရောက်တဲ့အခါတကယ်ကိုနာမည်ကြီးတယ်ဟိုပြည်ဦးလွင်ကစိုးစံလို့ပေါ်တာမျိုးသွားအပ်တယ်နောက်ကမိဘကငွေလိုကြီးပိုက်လိုက်ရအဆောင်ကြီးတဲ့စားစရိတ်တဲ့စားသင်ကြီးတဲ့အဲ့တော့ဒီတော့ပြီးတော့မှသားသမီးမှာလည်းငါသားအမေတို့ကတလောက်ငွေကုန်ကြီးကြခံပြီးတော့သားဟုတ်ဒီလာအပ်တာတခြားမဟုတ်ဘူးနော်ငါသားကြိုးစားပေါက်ပေါက်မြောင်မြောင်ဖြစ်အောင်ကြိုးစား
အဲ့တော့ပြိသက်လောကီဘက်ကပြောဆိုလောကုတ္တရာဘက်ကပြောရင်ဒီကနေ့ပြိသက်သာသနာတော်နဲ့တွေ့ချရတယ်။နာယကူညီမှုသင်ကြီးကလည်းကိုရိုးမဖက်ပြိသက်ပရာဟိတံသက်သက်နဲ့ဒီကနေ့ဟာသူများမလုံးနိုင်တဲ့လုပ်ငန်းကြီးကိုလုပ်တဲ့အတူကြီးကိုတူးနေကြတယ်။တရားနာပြိသက်တော်အလုံးသောပြိသက်တွေရတယ်ဒီကနေ့ပြိသက်ကြီးပါဝင်တူတန်းကြတယ်အတူလုပ်ကြ။အဲ့ဒီအတူလုံးတဲ့ပုဂ္ဂိုလ်စီဘာကြောက်လို့လုပ်တာလဲမေးရင်ဩနာတိကြောက်လို့ပြောပါကြောက်လို့မသာဖို့တဲ့လုပ်ငန်းကြီးလုပ်နေတာဘာကြောက်လို့မသာဖြစ်မှကြောက်လို့ဩနာတိကြောက်လို့ပြောပါကြောက်လို့ဒိဋ္ဌိဘာကြောက်တော့ဒိဋ္ဌိကတော့ဩနာတိကြောက်တာဥစဉ်တော့ခုဩနာတိကြောက်တာမေ့နေပြီတော့ခုလောလောဆယ်ကြောက်တာဘာကြောက်နေလို့ဆိုတော့ကြော်ဟင်းဘုန်းကြီးတရားဟောမှကြောက်နေတာနော်ဒီကဲသူဟောလို့ရှိရင်ခုနှစ်ရက်ဟောမှာတဲ့ခုနှစ်ရက်မှသူတရားဆုံးတာတဲ့အဲ့တော့ခုနှစ်ရက်ပြည့်အောင်ပြေတဲ့ကြီးသူ့ပင်လို့ရှိရင်ခုနှစ်ရက်ဟောမယ်ဆိုတော့အခြားဘုန်းကြီးကပြေတဲ့ကြီးဟောเสียမရှိဘူးဒါကြောင့်ကြော်ဟိမဟောပါစေနဲ့မဟောပါစေနဲ့ဒီလိုပဲဆူတောင်းနေရတာနော်နောက်ဆိုဦးဇင်းတို့ပလင်တွေပျောက်ကုန်မှာဆိုရတယ်ဒါကြောင့်ပြေတဲ့ကြီးအဲ့ဒါလေးကိုသူပြောလိုက်တာသူကဘာကြောက်လို့လူတာတော့ဩနာတိကြောက်လို့လူတဲ့ပုဂ္ဂိုလ်တွေပုဂ္ဂိုလ်တွေကဩနာတိဒုက္ခတွေမရှိတဲ့စုမျိုးကိုလေးတိုက်တောင်းတာဟုတ်တယ်မလားအဲ့ဒါကိုလေးတိုက်မိဘောက်တောင်းတာဣမိနံပုံညာကံမိနတပိတော်မှာမိဘောက်ကဟောဒီပေါ့ပေါ့တီလူရတဲ့အတွက်ကြောင့်တပိတော်မှာရေဘဝကိုလည်းပေါ့ပေါ့မြောင်မြောင်ဖြစ်စေခြင်းလုံးလို့တုံမကြီးအရှင်ဘုရားတို့သည်ဇာနိတဗံတိတော်မူအပ်တော်စတုသစ္စာဓမ္မသစ္စာတိဘအမှန်တရားကိုသစ္စာလေးပါးမန္တရားကိုဇာနိတာတပိတော်မှာအရှင်ဘုရားတို့သိသလိုသိဘုရားဇီလာအရှင်မြတ်ကြီးဖရာပြည်သက်ရေမိပေါက်ကသူ့ပေါက်ပေါက်လူတဲ့အတွက်ကြောင့်အရှင်ဘုရားတို့သိရတဲ့သစ္စာအမှန်လေးကိုသိပြစေတဲ့အမှန်လေးပါးအမှန်ဘယ်နှပါတော့ဒုက္ခသမုဒိယနိရောဓမဂ္ဂအကျိုးမင်္ဂနှစ်ပါးအကြောင်းမင်္ဂနှစ်ပါးအကျိုးမင်္ဂဒုက္ခနဲ့နိရောဓအကြောင်းမင်္ဂသမုဒိယနဲ့မဂ္ဂဒေသိသမုဒိယအကြောင်းကြောင့်ဒုက္ခဆိုတဲ့ဆင်းရဲခြင်းအကျိုးမပေါ်ဘူးလားဆင်းရဲတာဘာကြောင့်ဆင်းရဲလို့သမုဒိယကြောင့်ဆင်းရဲတယ်ဒါဆိုရင်ဒေသိအဲ့ဒါကိုပယ်ရမယ်ဘာနဲ့ပယ်လို့သီလသမာဓိပညာပယ်ခွာလို့ရှိရင်ဒုက္ခဆိုတာဒေသိကြီးလာသေးလားအဲ့ဒါကိုဘာလို့နိရောဓသစ္စာချုပ်ပြီပေါ့ချုပ်ပြီဆိုရင်ဒုက္ခဆိုတာရှိသေးလားအရှင်မြတ်တို့သိရတဲ့သစ္စာ၄ပါးအမှန်တရားကိုတပည့်တော်မှလည်းအရှင်မြတ်တို့သိသလိုသိပြရစေဖရာဒီတိတ်စဉ်းစားကြည့်လိုက်တော့လှူတာကဘာလှူတာပေါက်ပေါက်လှူတာကဒီတိတ်ပေါက်ပေါက်ရဲ့တန်ဖိုးဒီတိတ်ကြည့်ဖို့ဒီကနေ့ဦးဇင်းတို့ဘုရားဘာသာရေးအခမ်းအနားတွေမှာအလှူပဲပေးပေးရှင်ပြွယ်ပဲလှုပ်လှုပ်ဒီတိတ်ကြောင်းရည်စေချပွဲလှုပ်လှုပ်ကထိန်မဲ့ခင်းခင်း
အလူတစ်ခုလူပြီးပြီလူပြီးဆိုရင်နောက်ဆုံးပြည်သက်အစီအစဉ်ကတန်ခါးစင်ပေါ်မှာဘုန်းကြီးတွေပင်းပြီးတော့ပေဒီယနာနောက်တော့ကပြည်သက်ရေးပေဒန်ပေဒီယနာပြီးတော့မှာဘာလို့ကြတော့လို့ဆိုတော့အဘပေဒီယနာပြီးပြီဆိုလို့ရှိရင်ပြည်သက်ရေးရေစချအမြအမြဝေလူပြီးပြီဆိုရင်အဲ့ဒီခန္ဓာရဲ့နောက်ဆုံးကဘာလို့ဆိုရင်ငွေမိုးချေပါကြဲတော့ ရှိမှာဖလားကြီးတွေမှာပြည်သက်တရားတန်၂ရာတန်၅ရာတန်၁၀၀၀တန်လေးတွေခေါ်ပြီးတော့ထည့်တာပြည်သက်ငွေကြီးထည့်တာလားပေါက်ပေါက်နဲ့ရောတာအဲ့တော့ခန္ဓာပြီးပြီငွေမိုးကျပြီဆိုတော့ပေါက်ပေါက်ကငွေကောပြည်သက်လက်နဲ့စုပ်စုပ်ဖွားကလေးဖွားကလေးကြီးတော့နောက်ကလူတွေကငွေကောက်တာလားပေါက်ပေါက်ကောက်တာမလီပေါက်ပေါက်ကြမကောက်တဲ့ပြင်ခြေနဲ့တော့နင်းသွားတယ်နော်ဟောဒီပြည်သက်တင်ခြေနဲ့နင်းတဲ့ပေါက်ပေ
သိပြရစီပြောပါသိပြရစီဒီတော့ပြည်တဲ့လူတာကနေနေတောင်းတာကများများလူတာကနေနေတောင်းတာကလူတာနေနေလေးတောင်းတာအများကြီးတောင်းတော့ပြည်တဲ့အမြင်ကက်เสียမကောင်းဘူးလားမှန်မှန်သူများသားတွေသူတို့မိုးချုံမြေဘာအမြင်ကက်တာပြည်တဲ့ဦးစင်းတို့သတိရသေးတယ်ဗမောဆရာတော်ဆိုတာသိစကားပြောတတ်တာနောက်ကဆရာကြီးမေခင်ကလည်းပဲပြေသက်ဗမောဆရာတော်ဆိုရင်အသေးဆိုရင်သိကြည့်လို့ဆရာကြီးမေခင်ကပြေသက်ရေသူကရှာရှည်တတ်တယ်သူကြောင့်တော့ဗမာသင်္ဘောပင်ကသင်္ဘောဒီလုံးပဲတော့သင်္ဘောဒီခုပြီးတော့ဆရာလေးတစ်ပါးသွားပြီးတော့လူခိုင်းတယ်ဒီတိုင်းရိုးမလူခိုင်းမနဲ့ဒီလိုဆရာကြီးမေခင်ကဒီသင်္ဘောဒီလူတဲ့အတွက်ကြောင့်ဘုရားစုပန်တယ်လို့ရှောက်ခဲ့ဆရာလေးရဲ့လည်းသူ့ဆရာကြီးမာတဲ့တိုင်းရှောက်ရှောက်တော့ဗမောဆရာတော်အမြင်ကတ်တာပေါ့လူတော့သင်္ဘောဒီတလုံးအမျိုးသမီးဖြစ်ပြီးတော့ဘုရားဆုပန်မယ်နေလို့ဆရာကြီးမေခင်ကဒီသင်္ဘောဒီတုံးလူပြီးတော့ဘုရားဆုပန်တဲ့လားအေးဒါဆိုရင်ပြန်ပြောလိုက်အဲ့ဒီဘုရားမဆုပန်ခင်ဟိုရင်းကအဟွာကိုအဟွာရောက်အောင်အရင်လုပ်ဦးသိလားသိလားမသိရင်ဘုံမှုမေးကြည့်နော်အဲ့လိုနော်အဲ့ဒီလိုပဲပရိသတ်ကြီးနင်းနေလေးလူပြီးတော့အများကြီးဆူတောင်းဘေးရဲ့ပုဂ္ဂိုလ်ကအမြင်ကက်ဆရာလို့တွေ့ဒီလိုမဟုတ်ဘူးပရိသတ်အဲ့ဒီလိုပဲရှိရအမြင်ကက်ဆရာလို့မတွေ့နဲ့အဲ့ဒီလိုပဲဖြစ်ရစကားလေးလုံးရှိတယ်လူနေခြုံညာစိတ်နေပုံညာပြန်ပြောပရိသတ်ကြီးလူကခြုံညာတဲ့နေပေမဲ့စိတ်ဆိုတာဘာလို့ကဘုံပြားထက်မှဒီလိုနေရမယ်အနာကဆိုတာဘာမှကြိုတင်ပြီးတော့ပရိသတ်ကြီးတွတ်ချက်လို့မရပြေသာကိုလို့ကိုပေါ်မှာငါတော့မကြီးပွားတော့ဘူးလို့မအောင်မင်းနဲ့เนาะအဲ့ဒါပြေသာမန်လေးရဲ့ဦးစင်းကြောင်တာဦးစင်းလေးတစ်ပါးကသူကကံမိုးလေးနဲ့ထရံကအကြောင်းလေးနဲ့နေတော့ဖွင့်ရတဲ့တပိတော့မင်းဒီသက်မင်းဒီကံမိုးနဲ့ထရံကလွတ်မှာဟုတ်တော့ပါဟာကိုရောအဲ့လိုမပြောနဲ့ဖရီးတွေများများစိတ်အကျင့်သီလမြေအောင်ထေးသာသနာစိတ်ရှိပရိဒါစိတ်ရှိအဲ့လိုဆိုရင်ရှင်များတက်ကြီးဖြစ်လာနိုင်တာဗောလို့ပြေသာသူ့အားပေးစကားပြောရတယ်အဲ့တော့ဘဝဆိုတာပြေသာကြီးရှော့မတရဘူးပေးတဲ့လူကခြုံညာတဲ့နေပြီပဲစိတ်ကဘုံများထက်မှနေတယ်လို့ပဲပေးတဲ့ခုလည်းပဲနင်းနေလေးလူပေမဲ့ပေးတဲ့ကြီးအများကြီးဆူတောင်းတာမှားသလားမမှားဘူးနော်ပြောမှားသလားအဲ့တော့ဘုံဘုံလူပြီးတော့သစ္စာသီးပြန်စီလို့ဆူတောင်းရှင်မကသဘကလည်းပြန်ကြွသွားအဲ့ဒီဘောင်းမိဘောင်းကလည်းပဲပေးတဲ့ကြီးလေတော်ဆုံးကဦးကလေးရှိရလာပြီးတော့မှအဲ့ဦးကလေးခေါင်းပေါ်မှာရွယ်ပြီးတော့သူကဘာပြောတော့ဆိုတော့ကောင်းမှာဦးကလေးရွက်ပြီးတော့မှငါဒီကနေ့မထင်မှဖဲနဲ့တရက်တပြည့်ကုသိုလ်ရလိုက်ပြီ။ဘာကုသိုလ်?ပြန်ပြောဘာကုသိုလ်?ဒီကနေ့တရက်တပြည့်ကုသိုလ်ကိုငါရလိုက်ပြီတဲ့။ဟောဒီတရက်တပြည့်ကုသိုလ်ဖြင့်ငါလေးရွာရောက်လို့ရှိရင်ငါဝင်းကျင်ကြီးတခုလုံးငါလို့လှူပြစ်အောင်လှူရှင်အောင်ငါတိုက်တွန်းမယ်။အလှူရဲ့အကြောင်းတွေငါပြောမယ်။ပြိသိသူတော်ကိုတိုက်တွန်းဖို့ဦးကလေးရွယ်ပြီးတော့ရွာပြန်သွားတော့လက်ကစင်းရိုးပေါ်လဲရောက်အစိပ်ပြင်းနဲ့မွေပေါက်လို့အဲ့ဒီကလေးမလေးအဲ့ဒီညမှာပဲဘိုင်းကလေးဆိုလဲပြီးတော့တေသွားရှာတော့ဘာဖြစ်သွားတော့ဘိုင်းကလေးဆိုလဲပြီးဘာဖြစ်သွားတော့တေသွားရတေပြီလို့ဆိုတာနဲ့ပြိသိအလောင်းကောင်တော်မဖြောက်ပြရသေးဘူးဟိုတောင်ရင်သာနတ်ပြည်မှာယူဇနာ30ခြေဝန်းနဲ့ဗိမာန်ကြီးတွေမှာသွားပြီးတော့နတ်သမီးသွားဖြစ်တာဘာဖြစ်တော့နတ်သမီးနတ်သမီးဖြစ်တော့လည်းပဲနတ်စည်းစိမ်ရယုံနေမဟုတ်ပဲနဲ့ဒေသကြီးဘေးနားကအချံရံကတထောင်နဲ့ပြောကြည့်ပါအချံရံကတထောင်ပြန်ပြောအချံရံတထောင်နဲ့
နတ်သမီးသွားဖြစ်တယ်အဲ့တော့ချင်းရင်တောင်နဲ့နတ်သမီးသွားဖြစ်ပြီလို့ဆိုတော့ဟုတ်ပြီနတ်စည်းစိမ်ရတာကဘာတူလို့ပြောအောင်မလို့တော့ဒါဆိုရင်ချင်းရင်ရတာကဘာကြောင့်လဲလို့မေးရင်သူတော်ဘာကိုတိုက်တွန်းလို့ဒေသကြီးကိုယ်တိုင်လူရင်စည်းစိမ်ရတယ်လို့သူတော်ဘာကိုတိုက်တွန်းရင်ကို့မှာဖြစ်လျက်ဘဝအချင်ရန်နေမရဘူးလား ဒေသဥစဉ်ဒီစကားလေးပြောတိုင်းကုဘူကိုလည်းပြန်တွေးတွေးပြီးတော့ကုဘဝလေးကိုပြန်ချင်နှံ့မိတယ်ဒေသဥစဉ်တရားဟောတတ်တာဇနစ်ရှိသွားတယ်အမြဲတမ်းအမြဲတမ်းဥစဉ်ပရိစေတံဘုရားရှိခိုးတိုင်းစုတောင်းတဲ့စုတောင်းကလေးတခုရှိတယ်ဟောဒီသာသနာပေါ်မှာဓမ္မဂရိကရဟန်းဘုရားမှာဓမ္မဂရိကဖြစ်ရတဲ့ဘုရားဖျားရတရားတွေမုံမြဲမြဲနဲ့သူတော်ဘာသိနာလေအောင်ဟောပြောရတယ်ကုသိုလ်ယူရတဲ့ဘုရားဟောဒီ
ီနဲ့မိမှုရဲ့အသုံးဆောင်သည့်အတွက်ဒီဓမ္မပူဇာတွေအသုံးမပြုဘဲဘုရားစီနဲ့မိမိရရှိဓမ္မပူဇာတွေကသာသနာပရာဟိတတွေဆင်းရဲသူတို့အတွက်ချမ်းသာအောင်ကိုကြီးဆောင်းလျှောက်တဲ့ပရာဟိတတွေအတွက်ပဲဖြစ်ပြစေလို့ဒေသကြီးအဲ့ဒီဆုတောင်းခန်းလေးကိုဥစဉ်ဘရောမမမီအမြဲတမ်းဆုတောင်းတာဒေသကြီးအဲ့ဒီဆုတောင်းကြောင့်ဇင်တို့ဆူတောင်းတာလေးပြိသက်ကိုပြုတဲ့ကုသိုလ်လေးတွေသစ္စာဆုစုပြီးတော့ဆူတောင်းနေပြိသက်ရဲ့ဥစဉ်အောင်မြင်တယ်လို့ဆိုရမှာပဲ။မယ်လီမှာကြောင်းတည်တယ်၊မြေရစားပြီးတော့လှူတဲ့လူရှင်၊ကြောင်းဆောက်တော်ရရစားပြီးတော့သူ့လူရှင်တွေသူ့ဘက်သူပေါ်လာပြီးတော့ဥစဉ်ဓမ္မပူဇာတွေဘာတစ်ခုမှပကံများတစ်ချက်တောင်ဥစဉ်မဝယ်ဘူး။အဲ့တော့ပြိသက်ဥစဉ်ကအေးကြိုက်တယ်၊မီးပြက်လို့မို့အရာကုန်မရ၊တပည့်တွေကဘုန်းကြီးမီးဆက်ဝယ်ပါလား၊ငါဆူတောင်းနေပြက်သွားလိမ့်မယ်ကွာမဝယ်ဘူး။သူ့ဘက်သူလူရှင်ပေါ်လာမှာပေါ့။အာတရားကွေတွေဘုန်းကြီးသူများဓမ္မကရိယာတွေကကြိုကြအောင်ဆိုပြီးတော့တရားကွေတွေဖြန့်ညတယ်စီဒီစက်တွေနဲ့ဝယ်ပြီးတော့ဖြန့်တယ်ဘုန်းကြီးအဲ့ရမျိုးတွေဝယ်ပါလားအာသစ္စာတွေဆိုတော့ငါမဝယ်ဘူးဒေသကြီးအဲ့ဒီလိုနဲ့ဟောကြိုးစားလာတော့ဥစဉ်ရဲ့သာနာပြုဒီဓမ္မပူဇာတွေကပရာဟိတလုပ်ငန်းတွေစာကြည့်တိုက်တွေစာသင်ကျောင်းတွေစသည်ဥစဉ်ဆောက်လုပ်လှူဒန်းခဲ့တဲ့လူတော်တွေကြီးလိုက်တော့ကိုယ့်ကိုပီတိဖြစ်ဖို့အတွက်ကြီးလိုက်တော့သိန်း2500တောင်ကျော်သွားတယ်စီတဲ့အတွင်းပြီးတယ်နောက်တစ်ခါညစဉ်ညစဉ်ခုဆိုပေးသက်ရဲ့တရားတွေခေါ်တာအခုထောင်ချီတောင်းချီတယ်ပေးသက်တွေဥစဉ်ခုတရားခေါ်နေတာလှူချင်းအောင်ကြင့်ချင်းအောင်လှူတတ်ချင်းအောင်ပေးသက်ရဲ့တိုက်တွန်းနေတာပဲမဟုတ်လားဟောငါသာသနာတော်မှာ3500ကျော်လဲလှူပြီးပြီညတိုင်းလည်းပဲတရားဟောတွေသူတော်ဘာတိုက်တွန်းနေတာအဲ့တော့ကိုကကိုကိုတခါလေးတယောက်ထဲတွေ့ပြီးတော့ပြုံးမိတယ်ဘာပြုံးမိတော့ဆိုတော့အခုချက်ချင်းသေးကျေတမွန်းတို့ကတော့လေနတ်ပြည်မှာနတ်သားကြီးဖြစ်ပြီးတော့ဘေးနားနတ်သမီး2000လောက်တော့ခြံရမ်းနေမှာပဲပေါ့မဲတော်တော်လောဘကြီးတာနော်အဲ့ဒီလိုဒေသကြီးဘဝကဘာလို့တော့ဆိုတော့အဲ့ဒီလိုအသိဉာဏ်မျိုးဒါကြောင့်ဒေသသာနာပေါ်မှာဖြစ်ရတဲ့ဒီဘဝမှာဒေသကြီးတရားတွေဟောမယ်ပေါ့မိမိမှာသိန်းဘယ်နှထောင်ရှိတယ်လို့အဲ့ဒီလိုပီတိမျိုးဓာရီစုပြီးတော့အဲ့ဒီလိုပီတိမျိုးမျိုးတွေပီတိမျိုးတွေလောကရဲ့စီးစိမ်နေတဲ့ဒေသကြီးသာယာမှုတဲ့ပီတိမျိုးတွေမျိုးပဲနဲ့ငါစာသင်ကျောင်းဘယ်လုံးစောက်ပြီးပြီလဲစာကြည့်တဲ့ဘယ်လုံးစောက်ပြီးပြီလဲအားစီဦးနေမှာဘာလို့လူပြီးပြီလဲဆိုတော့အဲ့ဒီလူပီတိမျိုးတွေကဒေသကြီးဘဝမှာတန်ဖို့မရှိဘူးလားမရှိပါဘူးတန်ဖို့ရှိစီနော်နောက်ပြီးတော့ကိုယ့်ကိုယ်လည်းပဲဒေသကြီးဘာဖြစ်တော့ထိမ့်မိတာဖြစ်သွားတကြစုနေစိတ်ကဖောက်ရှင်ဖောက်လာမှာပြောလို့ရတာမဟုတ်ဘူးနော်အဲ့တော့ဒေသကြီးဒါကြောင့်ဒေသကိုကြီးဘဝမှာကိုယ်ကိုယ်တိုင်လူလို့ရှိရင်စည်းစိမ်ရတယ်လို့သူတစ်ပါးကိုတိုက်တွန်းရင်ဘာဖြစ်မလို့အချမ်းရံရဆိုလိုက်ကိုကသာလူသူများမူမလူစည်းကြပါစီစိမ့်သားများရွှေရံကပါရှာထို့သူမှာကိုကမလူသူများမူပြီးလူစည်းကြပါရွှေရံသားများစီစိမ့်ကပါရှာထို့သူမှာကိုကမလူသူများမူမလူစည်းကြပါစီစိမ်ချွေရန်ဤနှတဲ့ဤကံရှာမိထိုသူမှာကိုကလည်းသူသူများမူပြီးလူစည်းကြပါစီစိမ်ချွေရန်ဤနှတဲ့ဤကံပေါ်မိထိုသူမှာဒီသိကိုယ်တိုင်လည်းလူမဲ့သူတော်ဘာကိုလည်းလူဖို့တတ်တော်မယ်ဆိုရင်စီးစိမ်ကိုချံရံကိုမရဘူးလားက
ကိုယ်လည်းမလူဘူးသူတော်ဘာကိုလည်းမတိုက်တွန်းဘူးဆိုရင်စီစဉ်ချွေရမယ်ရသလိုကိုကလူပြီးသူတော်ဘာမတိုက်တွန်းဘူးဆိုရင်စီစဉ်မရမယ်အချမ်းရမရဘူးကိုကတော့မလူဘူးသူတော်ဘာပဲတိုက်တွန်းနေမယ်ဆိုရင်ဒေသကြီးအချမ်းရမရမယ်စီစဉ်မရဘူးဒါကြောင့်ကိုယ်တိုင်လေလူကြ